အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာနေမျိုးထွန်းရေးသားထားတဲ့မြားစပင်ကုန်ဆိုသောမင်္ဂလေးဆိုတဲ့ဆက်လက်လေးကိုဖတ်ပြတင်ဆက်ပေးပါမယ်ခင်ဗျာနားစင်ခံစားကြည့်ကြပါဦးခင်ဗျာ1958ခုနှစ်ဇူလိုင်လရဲ့ညတညကျွန်တော်ရုပ်ရှင်ကြည့်ပြီးကာတန်ယုံထဲကထွက်လာတော့ည9နာရီပင်ထိုးပါတော့မယ်ကာတန်ဆိုတာကနောက်အခါမှာဆိုရှယ်လက်ခက်1969ခုနှစ်ရုပ်ရှင်ရုံများကိုပြည်သူပိုင်တိမ့်တဲ့အခါယူဇနာယုံဖြစ်သွားခဲ့ရပါတယ်။ဒီနေ့မှာတော့ယူဇနာယုံလည်းမရှိတော့ပါဘူး။၎င်းနဲ့ဘေးချင်းရှင်လျက်တည်ရှိတဲ့ရိုင်ရဲ့ဇီဇဝါယုံလည်းမရှိတော့ပါဘူး။သူတို့နေရာမှာယနေ့ရက်တည်နေတာကစန်ထရယ်ဟိုတယ်ကြီးပါ။ထူညက6နိုင်ခွဲပွဲဝင်ကြီးခဲ့တဲ့အင်္ဂလိပ်ဇာတ်ကတော့ The Count of Dracula ခေါ် Dracula ရုပ်ရှင်ဇာတ်ကထိုင်လန်ပွဲ6ချားပွဲတဲထိတ်ပွဲရင်ဖို့ပွဲတုံလို့ဖွယ်ကြောင်းယုံဖွယ်ရတ္တတွေနဲ့ထုံမွန်းထားတဲ့လူရောင်ဆောင်သွေးဆုပ်ဖွက်ကောင်ကြီးဒရာကူလာအကြောင်းထိတ်လန့်ကြောင်းယုံဖွယ်ဟော်ရာမျိုးစားဇာတ်ကားကြီးလည်းဖြစ်ပါတယ်ဒရာကူလာကတာမန်အချိန်မှာလူရောင်ဆောင်ကလူတွေအကြရောနှောသွာလာနေတတ်တော်လဲလူသွေးဆာလာတဲ့အခါမှာသူ့ရဲ့သားကောင်နောက်သို့နှီးပေါင်းဆောင်နဲ့လိုက်တက်တယ်ခြေကျင်နဲ့လိုက်တယ်မြင်းနဲ့လည်းလိုက်တယ်ရထားနဲ့လည်းလိုက်တယ်အထူးသဖြင့်ဒရာကူလာကအမျိုးသမီးတွေရဲ့မြေတားကိုမရအရယူပြီးနောက်မျိုးသမီးတို့ရဲ့လဲမျိုးကိုကြိုက်ကသွေးဆုပ်ယူတတ်တဲ့ဖုတ်ကောင်ကြီးဖြစ်ပါတယ်။ဒရာကူလာကနေအောင်ကိုကြောက်တယ်။သူကအကလာညအခါကျမှသားကောင်ရှာထွက်လို့ရှိတယ်။တခါတည်းကမှလည်းလာမောင်မောင်ကြီးဝိုးရွားအရေးများအောက်မှလည်းတွာလာကြက်စားတတ်တယ်။သားကောင်ကိုတွေ့ပြီးသွေးကလည်းစားလာပြီဆိုရင်သူ့ပါးစပ်မှအစွန်းနှောင်းငေါထလာပြီးသားကောင်အမျိုးသမီးကိုနန်းလျှော့ရာမှတစင်လဲကုတ်ကိုပါသွေးဆုပ်တော့တယ်။ထိုဇက်ကောင်ကိုကြည့်ရတာမှ6ချားထိတ်တန့်ရလွန်တဲ့ပြည့်ရုပ်ရှင်အပြီးရုံပင်တို့ထွက်လာခဲ့ရတဲ့အချိန်ထိတ်လန့်ကြောက်ရွံ့မှုရတတဲ့လွှမ်းမိုးနေစေဖြစ်ပါတယ်။အမောင်နဲ့သွားရမှာကိုပင်ခလေးများကဲ့သို့လက်ပြမလုံးလို့ဖြစ်ခဲ့ရတယ်။ရုံတွေကထွက်လာခဲ့ပြီးနောက်ဘိုးချုပ်လန်အခြားတစ်ဖက်ရှိမိရထားရုံကြီးအရှိမရက်ထားခဲ့တဲ့မိမိရဲ့ကားစီတို့လမ်းဖြတ်ကူးလာခဲ့တယ်။မိမိရဲ့ကားကဟီးမဲအမျိုးအစားဆလွန်ကားအယောင်ကတော့အစိမ့်ရင်အောင်ကျွန်တော်ကကားတကားကိုဖွင့်ပြီးဝင်ထိုင်လိုက်ကကားစက်ကိုပါတော့ဖွင့်ရလှဲ့နှုတ်လိုက်တယ်။ကားကိုမောင်းထွက်ရန်ဟန်ပြင်ကရှိသေး။မိုးရစကဆိုင်းမပါပုံမစင့်ပဲမြုံငင်းနဲ့ရွာချပါလိတော့တယ်။ကျွန်တော်ကားစက်ကိုပြန်ပိတ်ကမိုးဆဲကိုခစ်တာစောင့်နေလိုက်တယ်။ကားအတွင်ထိုင်နေရင်ဘာလို့ရမှန်းမသိလို့စီးကရက်များထည့်ထားတဲ့ငွေဘူးပြားလေးကို dashboard ပေါ်မှာလှိုင်းလိုက်မိတယ်။ဘူးထဲမှာစီးကရက်တိတ်ကိုထုတ်ယူပြီးပါးစပ်မှာတက်လိုက်ကရွန်စင်မီးချုပ်ကို6ခန်းချီရဲ့မီးညှိဖွာရှိုက်နေလိုက်တယ်။ကျွန်တော်ကကားမှန်ထဲမှနေရေးကာတန်နဲ့ရိုင်ရဲ့ယုံတို့ရဲ့မျက်နှာစာဆင်ဝင်အောင်များမှာည9နာရီခွဲပွဲကြည့်ကြစဉ်လူများမိုးမီတို့မိုးခွန်းနေကြသများဖြင့်ပြည့်ကျက်နေတာကိုလှမ်းမြင်နေရတယ်။ဘိုးချုပ်လန်ရဲ့ညမြင်ကွင်းကမိုးရွာနေလင့်ကစားစီကားနေစေ။ရုပ်ရှင်ယုံများရဲ့နီယွန်ရောင်စုံမီးတွေကလည်းထင်းထင်းညီးနေကြစေ။ဘိုးချုပ်လန်နဲ့စူးလီလန်နောက်ရှိရတ်ယုံကတော့ကလားကပြလျက်ရှိတယ်။ရတ်နဲ့မျက်နှာချင်းဆိုင်စူးလီလမ်းမကြီးပေါ်မှာကနယူပလေရီယန်နဲ့ဂလုတ်ယုံတို့ရှိကြတယ်။ဒီယုံတွေကလည်းအင်္ဂလိပ်ကားတွေကြီးပဲပြတယ်။ရတ်ယုံကတစ်ဆင့်ဘာလန်နဲ့ပန်းဆူရန်လမ်းမြဘက်သို့လှမ်းမြောကြည့်လိုက်တော့အိဇရီယာယုံ၊ဘရင်ယုံပြီးတော့မြန်မာကားများကိုသာဒိုင်ခံပြသကြတဲ့တွင်စုထူပန်၊မြို့မနဲ့ရွှေကုံယုံထူယုံတွေအရှိမှလည်းလူတွေကကြိတ်ကြိတ်တိုးနေကြတယ်။အငေးကောင်းကောင်းနဲ့ရန်ကုန်မြို့ရဲ့ညရှုခွင်ကိုကြည့်နေမိတဲ့ပြည့်ဘယ်အချိန်မိုးဆဲသွားမှမသိလိုက်။ကျွန်တော်ကကားတော့လှည့်ယူဆန့်ထုတ်လိုက်တယ်။ကားရှိမိကြီးနှလုံးကိုဖွင့်ရစုလီလန်းနဲ့ဗိုလ်ချုပ်လန်းဆောင်ရှိအဝိုင်းကြီးစီသူမောင်းထွက်လာခဲ့ပြီးဘဲဘက်ကိုချိုးခွေကမိရထားခုံးကျော်ရာထိုကမှမတ်တက်တကြောင်ပြီးတော့စစ်ယုံချုပ်တော့ညာသူချိုးခွေကကဘာကြီးဖျားလန်းအတိုင်းရွှေကိုရံဘက်သို့ဦးတည်မောင်းနေလာခဲ့တယ်ထိုသို့မောင်းနေလာရင်ပလိဆန်ယုံနာရောက်ခါမှမိုးကမဆဲဘဲနဲ့ခက်ပွဲပွဲလေးရွာလာပြန်တယ်ကားရှိလေကမှန်ချက်ကြီးကိုတုတ်ပီးနေတဲ့ဝိုင်ဘာခလုတ်ကိုဖွင့်လိုက်ရတယ်ဝိုင်ဘာများကရေစက်များကိုတုတ်ချပေးတဲ့ဖြစ်ကားရှိမြင်ဝင်းကပို၍ထင်ထင်လာကြတယ်ဝိုင်ဘာများကိုပြန်ခလုတ်ပိတ်လိုက်ပြီးစက်မောင်းလာခိုက်မှာမိုးဆက်ကလေးများကတဖွဲဖွဲနဲ့ထကြလာကြပြန်တယ်မိုးဘွားကလေးတွေကြောင့်ရှေ့တရှူမြင်ဝင်းကမပီဝိုးတော့အာယုံမှာမထင်မရှားရှေ့မှာကလည်းဥထောင်မိုးအဝိုင်းနဲ့နီးကလာတာမို့ကားကိုတတရကီယာနဲ့ကားရှိနည်းနည်းရှော့ချလိုက်ရတယ်ထိုအခိုက်မှာပဲလမ်းရဲ့လက်ဝဲဘက်ကျန်ရှိပလက်ဖောင်းပေါ်ထီးတက်လက်ဆောင်လေးကမတ်တက်ရက်နေတဲ့မိန်းကလေးတို့ကဘုံကနေလမ်းပေါ်ဆင်းလာပြီးကျွန်တော်ကားကိုလက်ပြပြီးတားတော့တယ်ရုတ်တရက်မှကျွန်တော်လည်းကားဘရိတ်ကိုတအားဆောင့်နေပြလိုက်ရတယ်က
Kaga mengli ne tongli bi akwa lau ma tuk ne yadwa gai le. Jano wa dhota thang ne chwa dhami le. Kashi nyaba man bering bao ma kaomu chwa bilo lanji lai le. Lundi ya chomo la ba le mengli bi pia ba le. Nenbe nga sa piosu jaymo lai me jianyue jepe bebiao dwa man de mi di. Mengli ya kaya weba tu xiao la le. Lima mi. Lama sen la bi kao shi de de la da ya la bi ya. Tegelu beri mimi ya pia tuan. Kamiya ti ma bi ya. Kamiya ti ma ma jau la. Semi shi ba ne ku ye. Nima ti ma ma jau. Ti ma ma jau lu ma ho ba u. Muwa le bu chou la. Luwa le bu bia la lu. Jau jau ne ku lu kao ye su mi. Aten chua da la mi ya ba. Da si di ya le ko mi ya u. La de da si di ja bian o le. Nima bian ni le pa u. Pe ka ma ma la shin ya u. Di ja le muwa ba yuwa cha la ra. Bu su la de. Ara lan jau te me su ye. Nima la ke bia di. Mia bel biama mule. In Alan. In Alan, he don't yaw. Joker dug to Yida Lama Nida. Eddie, she will like him. Ujaro, Sagan has it all yamabo. Mingliga, Bama Piam Yorobe, do your tea or bigger. Kashi, wherever the cow pimmy went, I let it. Mingliya got it when I let it and it didn't come away. Savavan and Lulu. Shan't have fight you win and Lulu. We and you are Karema. We be a chain at water. จนว่าก้าวถึงสิมีดีก็พ่วงไปมิงลี่ก็ไม่ติดมาตั้งเงี้ยสองจีเลยมิงลี่อ่ะโตหลาเลยมิงลี่ลูกจนว่ามีมีนจะมาเช็ดชาไลมีเลยตัวมาเย่ตายีก็ผิวสูบเว้ยหมดเลยตัวมันนักขันนั่นหรอกนี่สิ่งของเป็นทั้งพ่วงไปมานี่จ้าละผิวพิลาเลยตัวอีกก็เปลือยด้วยแต่ละส่วนลิมยาเป็นปลาไหลดีเลยว่าท่าเรื่องนี้ก็เป็นเรื่องมาสาดขับบ้าบ้าอภิญญาของเกเรตีเอเทพุ่งใหญ่ทำไมเนี่ย ลงไม่ไล่ไปเต้นอะไรจนว่าก้ามองนี่มาตุ้มมาจะเช็ดล้างจีไรบีที่มาบีที่เราโม่ชกที่เราโม่ยานี่อะไรเอ็งเปลี่ยนที่เราเน่าจะอะไรขมยาเกี่ยวกับเราไม่ยืดจีนี่รู้เลยเอ็งหัวโซโซซีพับไปลงไม่เปลี่ยนอะไรจนว่าตุ้มมาตอนนี้อยากวิ่งหนีบีเอ็งก็น่าที่เมืองนี่ก็เนื้อเว้ยโม่ชกมาเปลี่ยนทว่าบีมีมีขนาดกูเนี่ยยืนเล็กกันซานี่เลยไม่มีเปลี่ยนมาเลยล่ะลูก ด้วยเช่นไม่เลยยี่มากาเสียเนี่ยลาบีลาวันนี้ได้ยาวไปมาสื่อกงสื่อโรตัวไปโรผู้มีอายุพิวาบาร์เลยที่นี่เลยลาบีนี่มูเนื้อวันตัวไปเลยทั่วลากันแล้วว่ะเฮียเอาอายุพิวิชนายกเลยเราเกล้าแต่สิ่งเนี้ยพยายามรู้ว่าเว้ยมาเทมาเว้ยมูรีว่าชาลาลูเชื่อเป็นสาวหน้ามาโมคุนี่อะไรเนี่ยเช่นน้องน้องกี่อะไรวะก้าวไปยาวขามามาช่วยชัวร์แล้วน่ะพ่อไปบีกระดองเงี้ยพิลูลาเลย เขาไม่เอาเช่นนี้ไปละโอ้สุลาลุละเขาเดี๋ยวกูจะมามูนี่เนี่ยสุลาลุเช่นนี้ได้ปะจันว่ากันเอาจีเท่ายี่เกศไม่ได้ยาวมาก้าวแล้วไปทุยลายไปจันเอากูบอกว่าจะเก่งยังอยู่ช่วยเยอะเดี๋ยวยังอยู่เวทะเช่นแบบนี้ได้เลยมึงเลยอะบ้ามาสู้กันไม่ได้ไปจะเก่งกูก้าวเองจีจูนั่นน่าไปกูพิลาเลยพิลไม่ได้ไปยาวไป จนว่ากบายพี่แล้วได้ก้าวสมองลากันเลยกูกันเท่ากูเป็นจ้าลากันไปพี่บาร์เลยมวยว่าเลยยามุเทนเลยแล้วมาก้าตัวละตัวเชื่อเลยปูนารีน่าการซีดลีลาวตุยอะไรนี่ว่าเขามีบ้านนี่อะไรจู่ๆที่จะไปจู่ๆปูไม่ปูกลัวยามไม่ปูไม่รู้พี่นี่อะไรนี่มานี่อะไรก็เอียนลันสองสิบ เอียกันสองด้วยประมาณสิ่งเดียวมีอะไรไปยองสุ่ยประตูก็ไม่มีรูรันตีเลยอากูมันจะเอาบุล่ะฮะมันจะเอาบุจู่ก็ยังงงยาวละตีมามันจะดีไปแต่เจ้าหน้าไม่เอาเลยมาท่ากูตีหาเลยไม่หน้าไม่เอาหรอมาเปลี่ยวหรอละยังมาหน้าไม่เอามีอะไรไปงงเนี่ยมีอะไรไปงงโอ้ล่ะทับที่มีอะไรไปยองอ่ะมีอะไรไปงงหมดเอ็มบอก ลาเลยพี่อาพาไปลาเลยสิอ๋อนั่นไม่ก็ตีลาเลยลูกพี่ว่าละบ้านั่นไม่ลาเดี๋ยวลูเล็กลาบาร์เลยพี่อาย่าจะไปงงอ่ะเชื่อกูเชื่อกันเลยมีหลอกตาชายตัวมาเอ็งแล้วน่ะพ่อกูจะทุบไปทารอเลยฉันก็กะกูกันท้าวยาวเว็บประตูช่วยลายพี่ Takut tu jadi alam dah sama orang lagi. Ini alam ni takut tu jadi alam semua macam.
高伢伯都超过呗，人家干啥伯都混两个嘞。要看你别听嘞，别人我伢没说嘞，就不要呢。OK， 奶奶洗手打来吧，我洗家人伢伯都出来，明年两代工程里头奶奶生伢没。今朝个都嘛表嘞，两家伙代高三毛两个嘞。要不够要不，我洗啊带看那台演技呗。都嘛牛逼嘞，演技都叫，千万嘛高五出一个，新民的龙生意突出来嘞。前朝路里个单买的卡就拉盘卖嘞，单买的卡不嘛拉拉巴巴，不只是龙皮油水啥嘞，三百块的货难免来呀嘞，面子费用给下嘞。该户，小东要开，看他的票着搞不好生意一年五毛。没穷的呀，那么样嘛呗，看他吧贵呀，看他呗问他嘛。明年大着的票，就拿搞不好生来呀嘞，搞得搞背，搞米地的话背背，钱来都，面子费用那么小问哪个呀嘞？啊，多借的钱你别吧嘞，钱来嘛塞表来嘞，办你个嘞收嘛收，是呗？得啥？看他嘛得花，年纪岁数啊。不能也搬家吗？没有看到这里啊，搬忙送送呢，为了许的拉拉爸爸搬家那边批发的，伢子用演技个在银龙美女天灵鸟冲上了木，伢们评价演技那个包人看见了也喜欢的。前天嘛搬的多少送哪边呢？是外面的来买一把啦，伢子用出来那边的来批发的呀，钱少了好。我也没说了嘛，妈的，姑娘啊，我那个老婆没得，我谁带来呀的哦？哪个？哎，你问一下哦。怎么考上呀？脑都阿那那撇的，来问哪个呀的？如果说哎，一面要钱哪位？哎，刚才是说把十几家看伢太花了的，十几家来嘛了，累到全是会一头。见面我看他的八给六几来遍了，你也是也没笑，拍拍照，表来了也是的。伢的怎么？当然说他的。潘米搬出来就来看见了嘞，南阳个拉伸烈士米的个嘞，面散了嘞，这一路这看路烈士米天天淋淋了，面是不拉他稀了吧嘞？给二哥太忙，看哪里呢？钱比多，高飞部的大票来了没？高飞到有没变不？别别说那边面子边工啊，那边都混多少嘞？今朝啊，苏帕的老母嘛问他言。看那是别是庙，也是个啥呢？没的。看南阳那隔他的江苏外婆嘛个，阿哥 radio 的咯。看他的那样嘛咯，没得半个的苦。比如 Strange 三里阿姐呢，那个阿婆嘛等他的上高的龙阿嘞，阿看也绝对有不一阿面真实的戏吧嘞。实地来是领导是不也来嘛？不看这些别太大的社会观念嘞，阿木嘛，这看咯，这不也那里边将来的戏吧嘞？都是嘛呗，盘的苦包，高飞不干，那块呢，根本都不干，对啊，伢子呗我，爱看呢都变回哪个嘞？是不吧嘛，高飞不干，伢子吃耶。阿哥，高飞屋里面大包，比地不拉的高飞呢，漂亮了吧？没啊，一耶，高飞到了嘛，累到了没？今朝啊，爸妈变表达了呗，高飞不干，我搞干来呗，正好到了呀嘞。葫芦某一悄悄嘛，十倍我估着估着个，人家也要拉不回来，不如接触点嘛，那么对喽。哑巴的呀，就个嘞，那个东西打来嘛，你让我难讲你了吧？他撇人家啥呗？姑娘十倍，看没眼里的没水的撇到家里喏，好哪个？伢子别讲啊，今朝没考虑有几眼，他看看那眼毛里，都嘛也十倍那个恩高呢，出差那么难的。不容易给他说了他没有骗没了谁家听没的。这边说都给他嘛是为了跟白月出差不来南山啊他没有烂的。都买也古龙古包过来并没有买不成那边也没骗白的。那这边呢现在古龙塑料的。不过咖啡的工到来吧。哦 ,OK。你看那是为第一年嘛把东南尼来说了对几年听呢。伢是为我也没白的哦。都都没事家了，送我家呗。阿姑爹家了事的，大妹妹都来地方没事了。美利坚比当初我叫你，我妈被叫你，我妈被老老，我妈被去家那边。第六所以，十八号第二天吧，
后天先第二天呗，他们买设备哦，第二年的钱往往少少不的，无论是无水电呢，都没嘛没生意话呗，设备哦少少开下来吧，哥。哦哦，今天啊，咖啡倒了一杯，不是清凉的杯，那天等把那的四个人微波杯里有半个，得来水来杯，让人米酒个巧克力吃个，明年趴下来的。今天也不是的嘛，冒出来的四个人苦味面个，来一来一，苦一苦一，你那叫嘛，对郎水他的，米饭水水都轮着端的家里，都开嘛呗，那些米面刚的嘛，撇开呢，淋了多杯，磨的吧，这隆隆的，这穷哪着的。给母里吃药了没？听呢，就变化呗。那嘛呗，咱就问问看我们。就那太阳嘛，差嘛呗。母里个，我们呢月下来呗。那些没一个吧，有可能别找多。但哎喽，忙家多少嘞？哈，没别多呗。哪个？是不阿哥家是体内来补呗没？是不那都体内呢？那哥现在少了个，是不把现在那个补路再来拿嘞？半年那个设备用的那个现在皮毛瓦路修啥来呀嘞？给困比我呢？好给我，礼拜幺晚回嘛呢？搞嘛比呀，困难困难，多比。这喏棉设备用嘛，干的变出来了，他搞人生了哪一边，土巴了没？今天我明日陪我出来门里个该开钱，对面那个头骨个来不开钱，皮包嘞。看叔叔家了，都没买别，人家里拉路车没开米嘞。都对个伢嘞，你伢个嘞，干着急上那嘛皮么个，而且伢嘞阿个啦，伢个叔咯，天嘞天没事呗，皮多个伢嘞。他们都明日陪我嘛，底下对上是干什么标记的看嘛咯。明日陪我啊，没讲怕跟大的米，没么讲都五元皮也买了，今朝没吃吃来米嘞。好瓜都瓜吧呗。家给呢，四个不呢，没去。今朝弄嘛出来了，阿妹的是干呗，别把嘞。俺要看你家嘛，家给呢，四个不呢，没去的，我特地阿妹了嘞。今朝啊，妹妹家给我，明是呗，我做到门里有胳膊嘛，背不开嘞。明是呗，用阿别阿尼嘛，没得别讲那片，家给别人用，今朝阿来没，都嘛阿来没。比如四个不呢，全身没去，阿龙没拿给嘞。阿姑嘛，别来多远阿来，可以阿门哩。比如请阿来的刚叫来呗。没得来了，没那边都没得把卡请家嘛呗，大便遇到没了，水果种种吃了也着嘞。同伢婆见到赵勇呢，也没表。底下嘞，人我们俺几个伢嘞，虽然强嘞，刘洋双对手不过你，只热乎了。伢请不着，毛爷的对手员大王脱下布面过来，变嘞绵羊拉呗，咪咪个咪咪不冷的喽，悄悄悄悄骗你们。出马的盘，变可以，明日边我呢将对开下布面。设备也能等边边的休息开下报名，比如明设备用三 NG 的看那喇叭报名。脑子里嘛咯，楼给上面呢，嘛阿没让撇开阿木，明设备用 NG 把石头，就那切乌木来那样撇开阿巴的。明设备我呢对个阿比，你也加嘛咯，你把嘛明设备用千百度，就那小多个。明日备用三元机的前两个水嘛，高出现来着，就那季节暗下等个伢了嘞。明日备用二元嘛，后头你伢个就那对个伢的二元的爸妈没生了，阿姑就那面面对茶面对你伢个，这个二五二好你，抢完这个阿嘞，后你个对个伢的喽，一看啥拉拉巴巴，但买那个就没好了，看到你看到你撇了也心里边撇的得打这个去。哟，安心喽！哟，安心喽！今朝啊，三米两号来的，把头嘛穿没啦？家红奶奶也变呢。头啊，俺屋子里老婆是家用大大，俺里的龙天嘛，阿达超帅照看，五光皮皮的六七条，老里老来片，可以把娃都笑拉开的。八个啥事嘞，毛人？第二季啊，明子备用，俺那个名。好吧嘞，把开始洗了嘞。今朝明子辈我呢对进了外面，前朝子皮包丫头个，今朝啊是为着外边几个。毛人啊不多嘞，那么要不落靠的嘞。明子辈我也没水了。好吧嘞，今朝明子辈我也没水吧。
ကျွန်တော်နာမည်မောင်သိန်းကပါခင်ဗျာမောင်သိန်းကဟုတ်စကျုပ်တကားမှလည်းမကြားဘူးကျွန်တော်မြားစပင်ကုန်ရဲ့မိတ်ဆွေပါကျွန်တော်မြားစပင်ကုန်နဲ့တွေ့ချင်လို့ပါဝမ်းနေပါတယ်ကွယ်မြားစပင်ကုန်မရှိဘူးကွယ်ဘာဖြစ်လို့ပါလဲဦး तू အပြင်သွားလို့လားအေးဟုတ်တယ်သွားတာမှဟိုးအဝေးကြီးကိုသွားတာဟုတ်ပါမလားဦးရဲ့ तू ဘယ်လိုသွားတာလဲဗျအဲ့ဒါတော့ကျုပ်လည်းမသိဘူးညစပယ်ငုံလည်းမရှိဘူးကျုပ်ဒါပဲပြောနိုင်တယ်ဒါဖြစ်ကျွန်တော်အိမ်မြမှားနေလားဒီအိမ်ကြီးကညစပယ်ယုံဟုတ်ပါလားဗျဟုတ်ပါဟုတ်တယ်မသိဟုတ်ခြံဝင်းတကားမှာချိတ်ထားတဲ့ဆိုင်းဘုတ်ကိုမောင်းရင်မမြင်ဘူးလားကျွန်တော်ခြံဝင်းတက်တာတကားပေါ်ချိတ်ဆွဲထားတဲ့တက်တာပြဘောကစေးအောင်မှိမ့်မှိမ့်မုံမွဲနဲ့ဆမ်းဖို့ပြားလေးကိုလှမ်းကြည့်လိုက်တယ်။မြစပယ်ယုံနဲ့ဟိုတနေ့ညဟာကျွန်တော်ဒီကိုရောက်သေးတယ်။ဒီအိမ်ဟောင်းကြီးမဟုတ်ပါဘူး။အင်မတန်မှခန္ဓာတက်လွန်လာပါတဲ့တိုက်ခံနှစ်ထပ်အိမ်ကြီးပါ။ကျွန်တော်မျက်စိမမှားပါဘူးဗျ။မောင်ရင်ကဘသူနဲ့လာလို့လဲ။မြစပယ်နဲ့တူလာတယ်လေဗျာ။ခြံစောက်ကြီးကသူ့ဥကောင်းကိုတွင်တွင်ခါရင်အေကနာမောင်ရင်မြားစပယ်ငုံနဲ့တွေ့လာခဲ့ပြီထင်တယ်ခတ်တယ်မောင်ရင်ဒီမင်းကလေးကြောင့်ခတ်တယ်လို့ညှဉ်းညူလိုက်လေတယ်သူမရှိလဲကိစ္စမရှိပါဘူးဟိုနေ့ညကကျွန်တော်ဧကန်ရဲ့စပွဲပေါ်မှာကြံခဲ့တဲ့စစ်ကရက်ဘူးနဲ့မိကျေကိုတော့ဝင်ယူပြစီခဲခဲလာလာမောင်ရင်ပါသားမောင်ရင်ဝင်ယူကြီးကျုပ်ကတော့ဒီအိမ်ကြီးတဲ့မဝင်တာနှင့်နဲ့ချီကြာခဲ့ပါပြီခြံစောက်ဦးလေးကြီးကခြံတကားကိုသာမကအိမ်ကြီးရဲ့တကားကိုပါတော့ဖွင့်ရပေးလေတယ်။ခြံအတွင်းကမြင်မြင်သမျှအရာတွေကကျွန်တော်ကြည့်လိုက်တော့ဟိုတနေ့ညကမြင်ဝင်တဲ့တခြားစီဖြစ်လျက်ရှိတယ်။စပယ်ပင်တွေလည်းခြံထဲမှာမရှိ။နှင်းစီခတ်တာတစ်စာစည်းစွားခန်းနမှာတစ်ခွဘာမှမရှိကြတော့ပဲ။ရှိတာတွေကတော့ခြုံွယ်တွေပေါင်းမြက်တွေနှစ်ချီပြစ်ထားခဲ့ဒီမှာထင်ရှားလာတယ်ဆိုင်ကြီးမှလည်းဆေးမတုတ်ခဲ့တာမှဘဏ္ဍနှစ်ကြာခဲ့ပြီမသိအယောင်တွေလည်းမဲပြီးညစ်ထေးလျက်ရှိတယ်။ရင်ကြီးတွေပင်အထက်ထက်ကတ်လျက်ရှိနေတယ်။တချို့နေရာတွေမှာနွယ်ပင်တွေတွေ့တက်နေကြပြီဖြစ်ပါတယ်။ခြံစောက်ဦးလေးကြီးကအိမ်တကားဖွင့်ပေးရင်ကဲမောင်ရင်မောင်ရင်ပြည့်စီရှိမရှိကိုယ်တိုင်ပဲသွားဝင်ကြည့်ပြီးတော့ကျွန်တော်ဧကန်နဲ့လှမ်းဝင်လိုက်တော့ဟိုတနေ့ညကမြင်တွေ့ခဲ့ရတဲ့ခန်းတွင်ပြိဘော်ကများနဲ့ကလထိုင်စက်တီတစုံပဲရှိတော့တယ်စက်တီပင်လည်းဆုပ်ဖာတွေမဟုတ်တော့ကျင်းကလထိုင်အပေါက်တွေအပြဲတွေကြံပရိဘောကတွေဘာမှမရှိတော့တခါလုံးမှလည်းဖုံတွေပြည့်အလိမ့်လိမ့်ဖုံတွေရဲ့ခြေဝါးပဲမြုပ်ဝင်သွားသည်လားထင်မရတယ်အိုးအိမ်တွေပင့်ကိုအိမ်တွေကမြင်မကောင်းတော့မျက်နှာကြက်တွေနံရံတွေပေါ်မှာတွဲလဲခိုးနေကြတယ်တခါလုံးမှလည်းဟိုနေ့ကမှုပြန့်ကြံလန်နေခဲ့တဲ့စပယ်ပန်းရဏတွေမတင်ပြန့်တော့ကျွန်တော်ရှူဆိုင်မိတဲ့ရဏတွေကစင်းရွှေရွှေအောက်တူတူအနှက်ဖုံမှုတွေရဲ့အနှက်ပိုးဟက်စော်အနှက်စတီစပွဲပေါ်လှမ်းကြည့်လိုက်တော့ဖုံမှုတွေအထက်ထက်ချာမှာကျွန်တော်စီကရက်ဘူးနဲ့ရွန်စင်မီးချစ်ကိုနေရာမရွေ့ပြန်တွေ့ရတယ်ကျွန်တော်စီကရက်ဘူးနဲ့မီးချစ်ကိုကောက်ယူလိုက်ရင်ဦးကျွန်တော်ကမျက်စိအမြင်ပြက်ရွေ့နေသူမဟုတ်သလိုစိတ်ဝင်စားတယ်လည်းမဟုတ်ပါဘူးကျွန်တော်ဟိုနေ့ညမိုးတွေရွာနေတော့လမ်းမှာတွေ့ခဲ့လို့ကျွန်တော်ကားပေါ်တင်ခေါ်လာပြီဒီအိမ်ထိလိုက်ဖို့ပြေးခဲ့ပါတယ်ဒီနားမှာအသက်ဆောက်ထားတဲ့မြားစပယ်ယုံနောက်တဲ့အိမ်ရှိသေးလားဗျာကျွန်တော်တော့မနောက်ပါနဲ့ဗျာခတ်ပြီမောင်ရင်မောင်ရင်တော့ခတ်ပြီကျုပ်အမှန်တိုင်းပြောပြပါမယ်ပြောပါအောင်ဗျာဒီလိုကွမြားစပယ်ဟာဒီလောကကြီးထဲမှာမရှိတော့ဘူးကွလွန်ခဲ့တဲ့9နှစ်လောက်ကတည်းကစေထူမာပြီးကွယ်လွန်သွားခဲ့ရရှာတယ်အဲ့ဒီတော့က B1 ဆိုလားဘာဆိုလားမသိပါဘူးကွယ်စေးလေထိုးပြီးရောနိုင်ပိုင်းအတွင်းမှာပဲဆုံးသွားခဲ့တယ်ဇပယ်ရဲ့မိဘနှစ်ပါးကခရစ်ယာန်ဘာသာဝင်တွေဖြစ်ကြပါမယ်ဇပယ်ကတော့ဗုဒ္ဓဘာသာကိုတတ်ဝင်ယုံကြည်ကိုးကွယ်သူခလေးပါပဲကွယ်ဒါပေမဲ့သူတည်တော့သူ့မိဘနှစ်ပါးကူသွင်းမြုပ်နှံထားရခရစ်ယာန်သင်္ချိုင်းမှာပဲသူ့ရဲ့ရုပ်အလောင်းကိုကူသွင်းမြုပ်နှံခဲ့ကြတယ်ဘယ်သင်္ချိုင်းမှာမြုပ်နှံခဲ့တာလဲခင်ဗျာကဘာကြီးဖျားလန်းနဲ့ဥထောင်ပေါ်လမ်းတော့ရန်ကုန်တလိပ်ဆန်ယုံနဲ့ကပ်ပြီးရှိနေတဲ့ခရစ်ယာန်သင်္ချိုင်း
ညာစပင်ကုန်းနဲ့ထိုးနေညာကတွေ့ခဲ့ရတဲ့နေရာကလည်းထိုးလမ်းဆောင်လမ်းတော့နားမပင်ဖြစ်ပါတယ်ကျွန်တော်ပြန်အမှတ်ရပြီကြောချမ်းတယ်လို့ဖြစ်လာမိတယ်ဒါပေမဲ့ကျွန်တော်ကတရေတို့တစီတို့ဆိုရင်တိတ်မယုံခြင်းလက်လည်းမခံခြင်းဒီမဲ့ဦးကျွန်တော်ကိုမဟုတ်မှားတဲ့လှုပ်ဆက်စင်ပြီးတော့မလိုက်ပါနဲ့နော်ညာစပင်ကောင်ကညာအခါအပြင်ထွက်ပြီးပျော်တော်ဆက်အလုပ်ကိုလုပ်ကန်စားတောင်းနေသူပင
没面前家里这碰你洗的。哟可比毛人。毛人爱的都听对妈妈里面。你还是问我啊陪阿弟啊干啥呗啊见啥一点嘞爸妈表子也没洗啊一模那的你刚怕给你要把乖。就表了毛人没有人你拿着我一个爱女过来来没几人嘛。你还是问我但是天下洗的啦哈喽。哎呀妈那么看见的不说人都怪弄开的唐姑呀阿萨东姑呢就来那段啊在人啥的过来下几笔了都也拿一脚鸟对呀嘞没。我表达的呀满是个阿里外说人我娘啊见到送对给呀的你还是问我说的明个里啊不读嘞。哎呀就来没对我过老干嘛路都没下你没路没下说的是个嘞细的啊我们好啦。哎我那没嘞没他哦我谁打的。接住的嘛了见到别来宝们。哎见到你还是问我眼睛嘛变出来比较好。难道个光亚在嘛嘎出也比不那个靠叫那的是 secret 不会我也光亚在态度啊。第二个你还是问我眼睛对了吧。看呀哎眼睛呢把个啥洗出来。因为啥的话第一样没说比较拉萨塔路眼睛你拉几了吧。眼睛嘞都好你了吧外面马上跑着吧。牡丹嘛把人家们敲死的喽，就那话牡丹东边地方呢累的呀。哎，你英语过了没回来呢？巴比罗那边，哎，你英语啊，看那看那第一招的时候哟，对你们几年嘞？这卡的卡嘞，伢伊的干嘛？这英龙没的连哪的的喽？这卡的干嘛嘞？毛衣没？哎，你英语呢嘛？湖南这的，但你家里还在这边？家下来呢，我交钱是要巴比那边。不读的不留表表，今朝话了没用钱的。阿头的片，来对阿炒茶没压对，今朝话了那么看见。大家莫闹着你嘛，这个都杀鸡带走，你们家里片别乱问，第二天多给。这个都杀鸡带嘛，阿爱人杀鸡带木个片，当晚摊上联系的，没水就够吃稳的，稳住个呗。唐姑娘阿是东姑娘，得人啥苗，几斤姜，顾你当下嘞。过去我也搞木叫唐姑娘阿是东姑娘个头位个嘞。你妈阿莲呢？喊到里的人咋苗？继续困下个嘞？杀鸡的也准是杀鸡是窝里的老母嘛？的人咋苗？这欧比的欧，难老下不赢。出来那的人咋苗？俺他妈哪一叫伢的婆婆？过看嘞，多秘密的。克瑞多那爱表情，满面是白傲。阿得那是，为啥阿班卡像我这个多？像我没有报酬，俺得啥人？像俺妈这样过，伢是白给哈？阿爸乌斯蒂瓦帮我阿米托妈妈吉罗也得米特别帮我克达阿美利亚尼玛的那是可能也可能拉阿萨多现在年龄阿奶李正阿瑞阳光使用尼玛克瑞多奶表多把月冬子也可能拉阿萨多蒙德圣奶奶阳光没有不忘着蓝的塞美利格的里皮亚西库江的为比苏朗米乌昌布兰克瑞先斗胆都不爽孤顿的九把米哦，伢子们哦，这个地中海人输了，那看用啊罗威，就那旁边真来毛嘛嘞，就那过去外国老设备，这个都不让我那个感冒出来耶，伢子们哦，这每行输赢都五百嘛，谁么讲骗没嘞？如果或者你伢路太对眼，搞马牌路谁提啊，三拿骗包没嘞？这前年嘛，伢子们哦呢，他就伢奥马说嘞。在中心中偏的米的，米多边偏些干木，就那铺了包点那铺，我出了呗。
来没来？一个人来呀？谁帮撇来个？明明也黑面咖喱哦，乌汤婆，我玩的是Christian丁家子的乌的来的。丁家是家头塞来着，母娃都婆婆里学下来的。今朝我家哦，跟着几百一千两百米嘛，一下开胃。丁家说啊，困难哇，丁家那都困难。Christian丁家母拉着我们表的，谁悄悄子呀？面子乌也爸妈没事。 对面面问啊，大大爷，你拉拉不把你骗你嘞？反面的，爷爷辈的那母进入这条路路，我那这条路路，谁会皮包看上面嘞？我估计个嘞，生的家大大爷呢，拉拉不把心里家嘞。他说话悠悠二姑，他说话偏要意大利脚边个，他说话美国洋嘴边个，鼓励阿罗马罗拉瓦个带你过几年皮家嘞。今朝对面来没下来呀呗，公公母里的呼吸。 刚好被人挨骂，皮阳嘴边个恶苦的着弄，大大爷爷呗，多注意点嘞。恶苦也免得啥事，脚边皮阳妈妈，俺那样杀人的面皮，可比真哈那个。明日问我，阿达那是，那是可能也出来，上个月二十多，发生peace。明日问我，恶苦也皮巴嘞。明日问我，高阳妈呀，小巴子叫。 晒太阳呗，人家别喂喂，手掌来米的。阿古罗，我晒太阳，表表家人呢，阿龙赶紧忙干你俩木，今朝没用起来没压着吧？都妈也阿古那边，不都拉晒太阳没得的设备平里的个，是一包你家要么个，设备不能那边，不能家被批巴嘞。今朝我设备不能开屋，不能那边嘛出油来呗，伢设备我也阿古包电表也冇阿只。 奥古宝马，十个一个，我们要来买，别个呢多对面的。谁提个苏三千谁个，我们要对男的别，除十个一个，哪有个碰起来的？头个一天嘛，小个呢脱家了那个，我的娘个，伢子被我妈叫那过来，别位开的，叫那也加根一年片里巴罗的。哦，不玩了鬼嘛，看那的个，中个伢的，伢子被我眼里。